is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 16 meter, 17.79 megahertz with 8:30 a.m. and 25 meter, 11.94 megahertz with 8:30 p.m. Myanmar Standard Time. မင်္ဂလာပါရှင်။အမျိုးသားညီညွတ်ရေးအစိုးရရဲ့အသံလွှင့်ဌာန Radio NUG ကိုမနက်ပိုင်း 8 နာရီခွဲမှာလိုင်းတူ6မီတာ19.9 MHz နဲ့ညပိုင်း 8 နာရီခွဲမှာလိုင်းတူ25မီတာ17.9 MHz တို့မှာဓာတ်ရိုက်ဖမ်းယူနားဆင်နိုင်ပါပြီရှင်။မင်္ဂလာအပေါင်းနဲ့ကြည့်ကြပါစို့။အခုချိန်ကစပြီး Radio NUG စီစဉ်နေပြီးဓာတ်ရိုက်အသံလွှင့်ပေးနေပါပြီ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝပြီးဆရာနာရှင်ဘေးတို့ကနေကင်းဝေးပြီးကိုယ်စိတ်နှပါကြားမလုံးခြုံပေးကင်းကြပါစေလို့ Radio NUG ဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်ရှင်။အခုချိန်ကစပြီး Radio NUG ရဲ့ပြည်တွင်းသတင်းများကိုအေရီကဖတ်ကြားတင်ဆက်ပေးပါမယ်ရှင်။မင်္ဂလာပါရှင်။အခုချိန်ကစပြီး Radio NUG ညပိုင်းသတင်းတွေကိုဖတ်ကြားတင်ပြပေးတော့မှာဖြစ်ပါတယ်။အခုတင်ပြပေးမယ့်သတင်းတွေကိုတော့ Radio NUG သတင်းတာဝန်ခံနေနဲ့ခိုင်လုံတဲ့မိဘသတင်းအရင်းမြစ်တွေကနေအခြေခံထားတာဖြစ်ပါတယ်။ကျွန်မကတော့အေရီပါရှင်။ပထမဆုံးအနေနဲ့စစ်တပ်ရဲ့လူခွင့်ရေးချိုးဖောက်မှုတွေကိုတကမ္ဘာလုံးကရှုံချခဲ့ပေမဲ့ထိရောက်တဲ့အရေးယူမှုမရှိဘူး UNOCHA တာဝန်ရှိသူပြောကြားခဲ့တဲ့သတင်းကိုတင်ပြပေးပါမယ်။မြန်မာစစ်တပ်ရဲ့လူခွင့်ရေးချိုးဖောက်မှုတွေကိုစနစ်တကျကျူးလွန်ခဲ့တာနဲ့ပတ်သက်ပြီးတကမ္ဘာလုံးကပြစ်တင်ရှုံချခဲ့ကြပေမဲ့ထိရောက်တဲ့အရေးယူဆောင်ရွက်မှုတော့မရှိခဲ့ဘူးလို့ကုလသမဂ္ဂလူခွင့်ရေးကော်မရှင်နာမင်းကြီး Michelle Bachelet ကပြောပြလိုက်ပါတယ်။မြန်မာစစ်တပ်ကပြည်သူတွေပေါ်ကျူးလွန်ခဲ့တဲ့ကြီးမားတဲ့ရာဇဝတ်မှုတွေနဲ့ပတ်သက်ပြီးနိုင်ငံတကာအတိုင်းအဝိုင်းကတက်တက်ကြွကြွနဲ့တုံ့ပြန်ဆောင်ရွက်ခြင်းမရှိခဲ့တဲ့အပေါ်စိတ်ပြတ်တောင်းတမိတယ်လို့လည်းကော်မရှင်နာမင်းကြီးကပြောလိုက်ပါတယ်။စစ်တပ်ကအာဏာသိမ်းခဲ့တဲ့ကနေ့နီးပါးကြာခဲ့တဲ့အချိန်အတွင်းမှာစစ်ကောင်ဆောင်တွေဟာလူ့အခွင့်အရေးချိုးဖောက်မှုတွေကိုစနစ်တကျကျူးလွန်ခဲ့ပြီးအခုထိတိုင်ပြည်ထောင်ကနေလည်းလွတ်ကင်းနေတုန်းဖြစ်တယ်လို့လည်းဆိုပါတယ်။ဒါအပြင်မြန်မာနိုင်ငံကအရက်ဖက်အုပ်ချုပ်ရေးပြန်လည်ဖော်ဆောင်မှုအတွက်နိုင်ငံတကာဖိအားတွေပိုပေးကြဖို့ကိုလည်းသူကတိုက်တွန်းခဲ့တာပါ။မြန်မာပြည်သူတွေဟာသူတို့ရဲ့ဒီမိုကရေစီရေးအတွက်သူမတူတဲ့တတိတွေနဲ့ခန္ဓာရည်ရှိမှုတွေကိုပြသခဲ့ကြတယ်လို့သူကပြောတယ်လို့နိုင်ငံတကာအတိုင်း